Control jenis layar bawah ini solusi no mau tuh selesaian be mek ibu bawa control leu pihah bapa yang di lu layar lele udah sendai no sabo mana lu miao selesaian window solusi no close down to you me close down to you biro ma lu ada niya lele live pihah be ma wono. Dikelo selesaian ma be be na di ma lo sha biro lo ini yara be wono dah orang kuni gua kau cai de ကိုကြိုက်တဲ့နီးကိုအသုံးပြုပြီးတော့အသုံးပြုနိုင်ပါတယ်ဒီနေရာလေးမှာဖိုင်နန်ဆာအကြီးအသေးကိုတော့ကီးဘုတ်ဘွားကွင်းစားကွင်းပိုင်လေးနဲ့ကစားလို့ရပါတယ်ကွန်ထရိုးလေးကိုကီးဘုတ်ဘွားအော်တာလေးကိုဖြီးပြီးတော့လိုအပ်တဲ့နေရာလေးမှာကိုအစားသွင်းပါနော်ဒါတော့မာကိုပုံလေးကိုပဲပြင်ပြခြင်းနဲ့အတွက် လုံးဆန်းခြင်းနဲ့အတွက်ဒါဒီဟာတွေဒီအဆင့်တွေလိုက်လောက်တာဖြစ်ပါတယ်တကယ်လို့တငယ်ချင်းတို့လုံးတဲ့အခါမှာဒီလိုမျိုးပုံကောင်းကောင်းလေးတွေလိုက်လုံးတဲ့အခါမှာဒီအဆင့်တွေကိုလုံးဆန်းရမလို့ပါဘူးဒါပေမဲ့ဒါကတော့အမကိုပုံပဲလုံးဆန်းခြင်းနဲ့ဆိုတော့ဒီပုံလေးရတဲ့တပိုင်းပဲပါတယ်ဆိုတော့ကိုကအဆင့်ပြန်တလို့လိုက်ပြီးလုံးပေးရတာပေါ့နော်ဒါတကယ်လို့တငယ်ချင်းတို့လုံးတဲ့အခါမှာတော့က
မလို့ရှိရင်တော့ control order zen နဲ့ပြန်ခေါ်ပြီးတော့ပြန်ထည့်လို့ရပါတယ်အမေးရောင်လေးတွေ color မတူဘူးဆိုလို့ရှိရင်တော့ပြန်ဖြတ်ပြီးလို့ရှိရင်တော့ဒူတဲ့ဘက်ကိုဆွေးတော့ပြီးတော့ဒူတဲ့ဘက်ထည့်ပေးလိုက်ပါတော့ဒီမှာဆိုရင်လည်းဒီလိုပဲဒီပန်းမွှေလေးတွေကိုလိုက်ဖြတ်ပေးလိုက်မယ် order ကိုဖိမယ်ဒီမှာသူတို့ကိုလိုက်ဖြတ်ပေးလိုက်မယ်အောက်ပိုင်းလည်းဒီလိုပဲဟောတောက်ပြီးမယ်ဒီမှာလိုအပ်တဲ့နေရာလေးတွေကိုလိုက်ဖြည့်ပေးလိုက်တခြားပုံတွေက resolution ကောင်းတဲ့ပုံတွေမတွေ့လို့တခြားပုံတွေမလုပ်ဘူးဒီပုံလေးမှပဲဒီပုံလေးပြင်ကြည့်တာတကယ်လို့တကယ်ချင်းတို့ပြင်တဲ့အခါမှာတော့ဒီအဆင့်တွေလိုက်လို့ဆရာမလို့ပေါ့နော်ဒါပေမဲ့မူရင်းပုံနဲ့ဘယ်လိုလုပ်ပြရဲဆိုတော့ပဲဘ ഹു တုဒ္ဒအနေနဲ့လိုက်လုပ်ပြတာဖြစ်ပါတယ်။မှားလို့ရှိရင်တော့ control order zen နဲ့ပြန်ဆုပ်ပါ။ဒီနေ့ခါကျမှပဲလိုအပ်တဲ့နေရာလေးတွေကိုလိုက်ဖြည့်ပေးပါ။ဒီဘက်ဆိုရင်လည်းဒီလိုပါပဲ။လိုအပ်တဲ့နေရာလေးတွေကိုလိုက်ဖြည့်ပေးရမယ်။ဟော
ออร์เดอร์เนี่ยลิงก์นี้โอ้ไลค์ไปแล้วอาสาตัวเองไปไหมวะเนาะทีนี้มาส่วนเนาะเป็นนี้เดี๋ยวไปปาร์เนี่ยตอนนี้โอ้กล่องไลค์เพียบไปแล้วใส่กุญแจไปจิ้มเลยเดี๋ยวไปกันจ้ะเนาะกล่องไลค์เพียบไปแล้วถ้าเราอินเนี่ยมาเปล่าจะไปนี่ไปปาร์เนี่ยด้วยปาร์เนี่ยลิงก์นี้อาสาอยู่ไปแล้วอาสาไลค์ตัวเองไปเลยนะ sorry ดิมนี่ได้เลยเปลี่ยนเต็มเลยสวยเนาะเปลี่ยนเต็มเลยยายดีมั้ยยูเรียวตัวแม่ปีนี้กะลียาไก่ก็ในไลน์ถ้าเราปีนั้นเนาะปีนั้นน้ำมาตัวจานนี่ลูกได้ไปไก่จองเนี่ยเอาอย่างมาเองก็โทรออเดอร์เซนเนี่ยเปลี่ยนขอไปมาปีนี้เนาะหลุดอันนี้อะไรมาไล่ไปรอพี่ไปบ้านเนาะ ทีวีดีโอไฟล์เลยจะเราบุกตัวด้านในเนี่ยจีไลบ่เนาะตะกี้โลตะเงี้ยจีโนมาปองเราได้ขามาดีเส้นในไลน์เราเสียมโลบ่าวด่าเราบ่าปองอ่ะจะไปเลยไปปาร์เลยบองเลยดูไลฟ์เปลี่ยนไปอ่ะเปลี่ยนไปเลยโลด้านในอะไรมาออดักลิ้นเนี่ยพีวีดีโออยู่บ่าปีนี้โลด้านในอะไรเดี๋ยวไลฟ์วีดีโอพีไป delivery เนี่ยเลยเนี่ยโอ้หลัวเดนเนี่ยเลยโอ้ออเดอร์กลิ่นเนี่ยกลิ่นเดชเชฟพี่แม่ปีนี้หลัวเดนเนี่ยเลยมาสาธุแม่เนาะทีนี้เราจบไปแล้วเราสรุปสิเนาะคอนโทรลออเดอร์เนี่ยเปลี่ยนสูบีเปลี่ยนลูกเปลี่ยนแม่จบไปลูกเมียหลัวเดนเนี่ยเลยมาออเดอร์กลิ่นเนี่ยพี่วีรออยู่แม่ปีนี้กูดูจีเนี่ยเลยมาสาธุแม่ ตัวเดนเนียเนี่ยมาเกลือที่ชาพีพีวีโรเนียเลยมาอาสาตัวอืมดีแล้วเลยสโลชินเนาะยาบีนี่เนี่ยทาร์ลาวนี่โลชินเนาะตัวคอนโทรลดีเนี่ยเซเลชันเพียวไรบ่เนาะแต่กิโลกูอ่ะดีอนาซึนกูอัตาพีเรียขามาดีอนาซึนเนี่ยโอเปไม่ถ้อยเชื่อสโลชินเนาะดีมาล็อกชาพีโรลงลุยอะไรเนาะแต่แม่มาเซเลชันเบบีล็อกเลยดอเลยอัดดูดูไปบ่เนาะแต่นี่แหละกูใจเดนนี่แหละเนี่ยต้องบอก นี่เนาะมาบันทึกเลยว่าจะเปลี่ยนอยู่ไหมไม่รู้ใช่เนาะดีน่าเลี้ยนในวิโรลีไหมโคโลเจเนียในยาดิลีมาวะเนาะดาร์เนาะตะกี้โน่ที่เป็นน่าเลี้ยนในวิโรคุปเปอร์เลนในเปลี่ยนอยู่ไรไหมเปลี่ยนดีเนียเลี้ยอยู่ไหม ก็ลงโลเอเดเนียในทาราวทีวอนอยู่ไหมไรกลีเท่าไหมเมสเลชันเพื่อตามาเราดูเราไปไหมโอเคก็ในเบบ้าคอนโทรลจีเนียเลียปอบิโร control D ไหนบ้าไรก็ลีเท้าเพย์ฮาร์เรสเนียวไหนเบบ้าดิเพย์ช่วยด้วยอ่ะแม่เลี้ยวชิบไปไหมเป็นยังดิเพย์น่าเลยมาสอรี่มูดูเลี้ยวอยู่วิโรดิเพย์น่าเลี้ยวช่วยละไรไหมเป็นยังน้อตัวเนียชาเป้
ဘယ်လောက်နေထားသေးဆိုလို့ရှိရင်ရမလဲနေရာချပေးရမယ်မန်လေးကိုရှိပေးပါဒီဘက်ကနည်းနည်းပေးတော့โอเคဒီလောက်နေထားလောက်ဆိုရပြီအမှန်လေးကိုချစ်ပေးမယ်ဒါဆိုလို့ရှိရင်တော့ချိန်ကြီးလိုက်ပါတော့ရပြီဆိုလို့ရှိရင်ခုနဒီအပေါ်လေယာအသားကိုအမတို့ပန်တူးလေးယူပြီးတော့ဒီဘက်နားလေးကိုနည်းနည်းလေးပေးလိုက်လိုက်right click ထောက် main selection ဖက်သားမှာတူးလောက်ပေးမယ် delete ကိုနှိပ်ပေးပါ control d နဲ့ selection ဖြောက်ပေးပါတကယ်တော့ဒီမှာဖက်သားပေးတာနေနေတယ်ဆိုလို့ရှိရင်တော့ control alter z နဲ့ပြန်ဆုပ်ပြီးတော့ဖက်သားကိုပန်တူးလမ်းကြောင်းဖြစ်တဲ့အထိပြန်ဆုပ်ရမယ်နော်ပြီးမှ right click ထောက် main selection ဖက်သားမှာ file လောက်ပေးလိုက် okay ကိုနှိပ်လိုက် delete နဲ့ဖြတ်လိုက် control d နဲ့ selection ဖြောက်လိုက်အဲဒီလောက်ဆိုလို့ရှိရင်တော့ရပြီဒီလိုရှိရင်တော့ eraser tool လေးကိုယူမယ်။မအား eraser tool မှာအနာသားဝါနေတဲ့ပုံပန်းတန်းလေးကိုယူမယ်။ပြီးရင်တော့ flow မှာဒီမှာ60ကျော်80ပေါ့60ခွန်80လောက်ထားပြီးတော့မအားဒီနေရာလေးမှာ light ဖြတ်ပေးမယ်။တကယ်လို့ဒီလောက်ဆိုရင်နေတယ်ဆိုရင်တော့တရားထားပြီးဖြတ်ကြည့်ကြည့်ပေါ့နော်။ queen ကိုနည်းလောက်ကြည့်ကြည့်လေးထား။ဒီလိုရှိရင်တော့ဒီအပေါ်ကအသားလေးကိုနည်းနည်းဖြတ်မယ်။ကျန်တဲ့ဟာကို close တူနဲ့နည်းနည်းလေးအစာသွင်းပေးမယ်။ဒါတော့နည်းနည်းလေးလိုက်ဖြတ်ပေး။ဒါဒီနေရာလေးတွေတော့နည်းနည်းလေးကာလာမတူဘူးဆိုလို့ရှိရင်တော့အရင်မဖြတ်နိုင်တဲ့ဒီလောက်လေးပဲထားပေးမယ်။ပြီးရင်တော့ဒီမှာအဲ smart တူလေးနဲ့ပြန်လျှော့ပေးမယ်နော်ဒီမှာဒီတူလေးနဲ့ smart တူလေးနဲ့ပြန်လျှော့ပေးမယ်နည်းနည်းလေးဒီလိုမျိုးပဲလိုက်လုပ်ပေးရတယ်နော်။ဒါဆိုလို့ရှိရင်တော့မ smart တူကိုယူလိုက်တယ်ဒီမှာ skin brush ကိုမှတုံတဲ့အတွက် skin brush ကိုယူပြီးသားဖြစ်နေတယ်နော်ဒီမှာ skin brush ကဒီလိုပုံစံလေးဖြစ်နေရမှာ queen size နဲ့ကြည့်ပေးလိုက်နော် skin brush ကဒီပုံစံလေးဖြစ်နေရမယ်နော်ဒီမှာကြည့်လောက်ကြည့်လိုက်ဒီပုံစံလေးဖြစ်နေရမယ်နည်းနည်းပေးသေးပြီးတော့ skin brush နဲ့သူ့ကိုဒီနေရာလေးတွေကိုနည်းနည်းပေးချောလိုက်လို့ရတယ်နော်အပေါ်ကလေယာနော်ဒါအသားရောလိုက်တဲ့သဘောပေါ့နော်ဒီလေးပဲနေရာတွေဆိုရင်လည်းဒီတိုင်းပဲနည်းနည်းပပဆိုလို့ရှိရင်တော့အဆင်ပြေပြီအရင်ရင်တော့မလို့ဒီအောက်နေရာလေးတွေကိုအမတို့ဖြည့်ရှင်တယ်ဆိုလို့ရှိရင်လည်းဒီလိုပဲစားဖြည့်လို့ရတယ်နော်ဒီနေရာလေးမှာ close stand 2ကိုယူမယ်အနာသားဝါနေတဲ့ပုံကိုယူမယ်ပထမနေရာတိုင်းပဲမတို့ဒီနေရာလေးမှာလိုချင်တဲ့နေရာလေးမှာ order နဲ့ click တစ်ချက်ဖြည့်မယ်ပြီးရင်ဒီနေရာကိုဆက်လက်ပေးမယ်။ order နဲ့ click တစ်ချက်ဖြီးပြီးတော့လိုအပ်တဲ့နေရာလေးမှာအစားသွင်းမယ်။မနော်။ပုံနဲ့ကြီးကြီးရှင်းလိုက်လိုအပ်တဲ့နေရာလေးမှာ sorry လိုအပ်တဲ့နေရာလေးမှာ order ကိုဖြီးပြီး click တစ်ချက်ဖြီးလိုက်။ဖြီးရင်ဒီနေရာလေးတွေမှာအစားဖြီးပေးလိုက်။ order ဖြီးမယ်။ပေါ်လေယာဆိုတော့ပေါ်လေယာကို order ဖြီးပြီးတော့ click တစ်ချက်ဖြီးပြီးလို့ရှိရင်တော့လိုအပ်တဲ့နေရာမှာအစားသွင်းမယ်ဒီကောင်အောက်လေယာဆိုတော့အောက်လေယာကိုဆက်လက်ပေးရမယ်ပြီးလို့ရှိရင်လိုအပ်တဲ့နေရာလေးကိုယူပြီးတော့မှာအစားသွင်းမယ်ဒီဘက်ဆိုရင်လည်းဒီလိုပါပဲဘယ်လေယာလဲကြီးကြီးလိုက်ပါတော့ဒါအပေါ်ကလေယာအပေါ်လေယာဆိုလို့ရှိရင်အပေါ်လေယာကိုဆက်လက်ပေးပြီးတော့ order ကိုဖြည့်ပြီးလိုအပ်တဲ့နေရာလေးကို order နဲ့ click တစ်ချက်နှိပ်ပြီးတော့ဒီနေရာလေးမှာလာဖြည့်ပေးမယ်ဒီလေယာလည်းအပေါ်လေယာဆိုတော့အပေါ်လေယာကိုဆက်လက်ပေးပြီးတော့ order နဲ့ click တစ်ချက်ဖြီးမယ်ပ
ပြီးရင်ဖြည့်ပေးမယ်မိုင်းတော့ control order ဇက်နဲ့ပြန်ဆုပ်လိုချင်တဲ့နေရာလေးမှာ order နဲ့ click တစ်ချက်ဖြည့်ပြီးရင်အသားလိုက်ဖြည့်ပေးcontrol order z pointer sign နဲ့တဲ့ order နဲ့ click တစ်ချက်ဖြည့် control order z order နဲ့ click တစ်ချက်ဖြည့်မယ်ဒီလောက်လေးရသွားပြီဆိုလို့ရှိရင်တော့ဒီဘက်က၄ဘင်းကိုနည်းနည်းညှိရမှာဖြစ်ပါတယ်ဒီဘက်က၄ဘင်းကိုနည်းနည်းပေးညှိရမှာဒါဘယ်လေးရထည့်ရပါလဲအောက်လေးဒီဘက်လေးရအောင်ဒီနေရာပါတော့မတော်ဒီနေရာကို order နဲ့ပြီးပြီးတော့လိုချင်တဲ့နေရာမှာ click တစ်ချက်ဖြည့်ပြီးတော့ဒီမှာနည်းနည်းလောက်လိုက်ညှိပေးမယ်ဒါကတော့ကိုယ်ပုံကပြင်စရာမလိုဘူးဆိုရင်ဒီသင်ခန်းစာကိုကြည့်စရာမလိုဘူးเนาะဒါပေမဲ့မအလုတ်ပြတာဆိုတော့ဒီသင်ခန်းစာလေးကိုဒီလိုမျိုးပြပေးတာပေါ့เนาะဘ ഹു တုဒအနေနဲ့ပဲကြည့်ပေါ့အောင်နေထားလဲရပြီဆိုလို့ရှိရင်တော့မတော်ခုနလိုပဲ smart 2ပြန်ယူမယ်ဒီမှာ skin brush ကိုရေးပြီးသားဆိုလို့ရှိရင်တော့ skin brush နဲ့သူ့ကိုနည်းနည်းလေးပေးလျှော့ပေးလိုက်ဒီမှာတော့ရခိုင်နှုန်းကို14လောက်ပဲထားပြီးလျှော့တယ်နော်14 15 20လောက်တွေထားပြီးလျှော့လို့ရပါတယ်မိမိလက်နိုင်တယ်ဆိုလို့ရှိရင်တော့20လောက်နဲ့ထားလျှော့ပါနော်ရပြီဆိုလို့ရှိရင်တော့ဒီ layer နဲ့ဒီ layer ကို control e နဲ့ပေါင်းလိုက်လို့ရပါတယ်ဒီမှာ layer တစ်ခုတွေဖြည့်သွားပါတော့เนาะ control e နဲ့ပေါင်းလိုက်ပြီးတော့သူ့ကိုနည်းနည်းလေးဆက်ရှောက်လောက်ထားပြီးတော့ပေးလျှော့လိုက်ဒါတော့အင်းကြီးမှာပါလာတဲ့ဟာလေးတွေကိုနည်းနည်းပါလောက်အစားထိုးပြီးတော့လိုက်ဖြတ်ပေးတဲ့ပုံလေးပါတငယ်ချင်းတို့မှာဒီအဆင့်တွေမပါဘူးဆိုလို့ရှိရင်တော့ဒီသင်ခန်းစာကိုကြည့်စီရင်မလိုပါဘူးကိုပုံလေးက resolution ကောင်းတယ်တက်ရဲ့လေးဆိုလို့ရှိရင်တော့ဒီသင်ခန်းစာကြည့်စီရင်မလိုဘူးနော်ဒါဆိုလို့ရှိရင်တော့ပုံတွေပြင်တဲ့အခါမှာဒီ glue stand တို့ကအရင်ကအသုံးဝင်တယ်ပြီးလို့ရှိရင်ဒီ skin brush ကလည်းဒီမျက်နှာလျှော့တဲ့နေရာတွေမှာအရင်ကောင်းတယ်နော် skin brush ဒါကတော့မိမိရဲ့ brush အထဲမှာ photoshop အထဲမှာပေါ့နော် brush ကိုသုံးမှဆိုလို့ရှိရင်ဒီ skin brush ကိုထည့်ပေးထားတယ်ဒီလောက်လေးဆိုရင်တော့ရသွားပြီဒါမှဒီနေရာလေးတွေမှာဒီဆွေးကျိုးပုံလေးတွေမကြိုက်ဘူးဆိုလို့ရှိရင်တော့ပြင်လို့ရတယ်နော်တကယ်လို့ကိုပြင်ချင်တဲ့ပုံလေးပေါ့ဒါ glue stand 2ကိုပြန်ယူမယ်။မာဒီပုံတံလေးပဲထည့်ရှင်တယ်ဆိုလို့ရှိရင်လည်းထည့်လို့ရတယ်။ order ဖိမယ်။လိုချင်တဲ့နေရာမှာ click တစ်ချက်ရှာမယ်။ပြီးရင်သူ့ကိုဒီနေရာတိုင်းလေးပဲလိုက်ပြီးတော့အစားထိုးပေးလိုက်။ဒါကတော့ကိုထွင်းတဲ့ style ပါပဲ။တကယ်လို့ဒီဆွေးကျိုးလေးတွေ PSD ပုံလေးတွေတပုံကြီးရှိပါတယ်။ကိုထည့်ရှင်တဲ့ဟာလေးတွေကိုကိုထည့်ပြီးတော့သုံးဆန်းလို့ရတာပေါ့နော်။ဒါပေမဲ့မာဒီပုံလေးမှာကိုပုံဆိုတော့ကိုကြိုက်တယ်လို့လုပ်တယ်order ဇက်နဲ့ပြန်ဆုံးမယ်လူချင်းတဲ့နေရာမှာ order နဲ့ click တစ်ချက်ဖြည့်မယ်ပြီးရင်တစ်ခါတည်းဆွေးသွင်းလိုက်ရင်လည်းရရနော်တန်းပြီးတော့တစ်ခါတည်းဆွေးသွင်းလိုက်ရင်ရ
ဒီလောက်လဲဆိုရင်တော့ရတော့ပြီဒါ7လေးတွေကိုကြာတော့နောက်ကြမှာပေါ့နော်7ချောတဲ့2လေးနဲ့ကိုကအလပြင်းလိုက်လို့ရှိရင်ရတယ်ဒီလောက်နေထားဆိုလို့ရှိရင်တော့ကိုရပြီပေါ့နော်ဒီလိုရှိရင်ဒီအနောက်မှာကာလာထည့်မယ်ဆိုရင်လည်းဒီတိုင်းပဲ layer layer ထဲမှာရှိနေတဲ့ UV layer solid color လေးနဲ့ကိုကြိုက်တဲ့ color လေးကိုရွေးပေးလိုက်ပေါ့နော်ဘယ်ရောင်လဲကြိုက်လဲပေါ့ okay နေမယ် color ကိုလူ layer ရဲ့အောက်ကိုဆွဲချမယ် color layer ကိုလူ layer ရဲ့အောက်ကိုဆွဲချလိုက်ပေါ့နော်တပကီလို့ကိုကပထမ color ကိုမကြိုက်ဘူးဆိုလို့ရှိရင်လည်းကိုကြိုက်တဲ့ color လေးကိုပြောင်းလို့ရတယ်နော် okay နေလိုက်ပါဒီ color ပြောင်းမှဆိုလို့ရှိရင်တော့ဒီ color ပေါက်ကိုကလေးနှစ်ဆက်နှိပ်ပါဒါဒီမှာကိုကျဲတဲ့ color ကိုရွေးလို့ရတယ်ပြီးရင် okay နှိပ်လိုက်ဒါဆိုလို့ရှိရင်တော့ဒီမှာကိုကျဲတဲ့ color ထည့်လိုက်ပြီပေါ့နော်ဒါဆိုလို့ရှိရင်တော့ဒီမှာ color ထည့်ပြတာပေါ့နော်ပြီးရင် glow stand 2နဲ့ဓာတ်ပုံလေးတွေကိုဘယ်လိုအစားထိုးလိုက်လဲဆိုတာကိုပြတာပေါ့နော်တကယ်ချင်းတော့ကုပုံလောက်ကြည့်တဲ့အခါမှာကျတော့ဒီအဆင်းတွေမပါလို့ရှိရင်တော့ဒီတင်ငင်းစာကိုကြည့်စရာမလိုပါဘူးဒါတရားကိုခဏဒီနားလေးမှာခဏရက်ထားမယ်ဒါကိုသူ့ကိုဂျေဘက်နဲ့ဖြစ်ဖြစ်တင်ထားလိုက်ပေါ့နော်ဂျေဘက်ဖြစ်ဖြစ် PSC ဖြစ်ဖြစ်ကိုကြိုက်တဲ့ဟာနဲ့တင်ထားလို့ရတယ်ဒါမှမအားဂျေဘက်နဲ့တင်ထားပေးလိုက်မယ်ဒီပုံပြင်ပြီးတော့ရေဆိုလို့ရှိရင်တော့ဒီ digital painting ပုံလောက်မှဖြစ်တဲ့အတွက်ဒါကိုသူ့ကိုဂျေဘက်နဲ့တင်ပြီးမှဒီ layer ခွင်းနည်းလေးကိုပြမှဖြစ်တဲ့အတွက်သူ့ကိုဂျေဘက်နဲ့ပဲတင်ထားပေးလိုက်မယ်နော်ဒီနေရာလေးမှာဒီသင်္ကန်းစာလေးကိုခဏရက်ထားပေးလိုက်မယ်။နောက်ထပ်သင်္ကန်းစာကိုဆက်သွားမှာဖြစ်ပါတယ်။